Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့ဒီဇင်ဘာလထဲမှာပိတ်ရက်လေးလည်းရှိရတဲ့အတွက်မိသားစုနဲ့အတူကြိုက်သေးဖင်အောင်ကိုသွားတဲ့အကြောင်းလေးကိုလာပြီးဝေမျှပေးရပါရှင်ရှိရသွားလိုက်ဟုတ်တယ်တော့ပါလားဒီပါလေးအမြင်တဲ့အတိုင်းပဲလူတွေကလည်းအရန်ကိုများပါတယ်ဟိုလူလိုင်းလာတော့ထင်ရပါတယ်တောင်တက်တဲ့နေရာမှာလည်းလူတွေကအပြည့်ဖြစ်နေပါတယ်ရှင်မင်းတော်ပေါ်ရောက်တဲ့ခါမှာလည်းမြင်တဲ့အတိုင်းပါပဲတကယ်ကိုလူတွေကများပြီးတော့ရွက်ဖြစ်နေတိုးပြီးနေတဲ့အတွက်ရှောင်းလန်းတာမရှိပါဘူးအတက်အစင်းလန်းလှုပ်ထားပေမဲ့လမ်းတစ်ဖက်ကိုပိတ်ပြီးတော့အတက်ကောစင်ရောတစ်ဖက်တည်းပဲသွားလာနေရပါတယ်လူတွေကလည်းဒီမှာရွက်ဖြစ်နေတိုးပြီးနေတဲ့အတွက်ခြေချစရာနေရာတော့တော်တော်ခက်ပါတယ်ရှင်ဖျားဝေးပြတဲ့နေရာမှာလည်းဇောင်းနှန်းနေထဲမှာဝေးပြမှနေရာထဲမှာလူတွေကအပြည့်ဖြစ်နေပါတယ်နေချင်းပြန်လာပြီးဝေးပြရလူတွေရှိသလိုလာပြီးတော့အိတ်တဲ့လူတွေလည်းရှိနေတဲ့အတွက်နေရာမရှိပါဘူးဝေးပြတဲ့နေရာမှာလည်းခဏတာဝေးပြလို့ရခဲ့ပါတယ်လူတွေကလည်းအပြည့်ဖြစ်နေတဲ့အတွက်အဲ့ဒါကြောင့်ကိုရီးယားတော့ဆုံးဖြတ်ချက်ချလိုက်ပါတယ်နောက်တစ်ခါဆိုရင်ရုံးပရက်တွေများပြီးလူအရန်လာတဲ့အချိန်မျိုးရှောင်ပြီးတော့လူနဲ့ရှင်းမှာပဲလာဖို့ဆုံးဖြတ်လိုက်ပါတယ်ရှင်အပြန်မှာကရက်ချောင်းဝင်မယ်လို့စီစဉ်ထားပေမဲ့ကရက်ချောင်းဘက်မှာကားလမ်းတွေကပိတ်နေတဲ့အတွက်ဘလို့မှဝင်လို့မရဘဲနဲ့ပြန်လာခဲ့ရပါတယ်ဒါပေမဲ့ပြန်လာတဲ့အချိန်မှာတော့ sunset ကလေးကတော့မြင်တဲ့အတိုင်းပါပဲအဲ့ဒါလေးကိုကြည့်ပြီးတော့စိတ်ပန်းပြေးခဲ့ရပါတယ်ရှင်အားလုံးလည်းဒီကနေနှုတ်ဆက်လိုက်ပါတယ်ရှင်Sick